ဒီလောင်စုတမနာမြန်မာနိုင်ငံတော်ညောတာညီညွတ်ရေးဆိုရကာကွယ်ရေးဝင်ကြီးဌာနလေပိုင်းတိုင်းစစ်ဌာနချုပ်မတ္တထောင်ရှစ်တန်ရင်စမ်းတောင်မတ္တထောင်ရှစ်တန်ရင်ရဲ့အမိန့်ပြန်တန်းရက်စွဲအော်တိုဘာလ22ရက်2029နေ့ဒီအမိန့်ကမတ္တထောင်ရှစ်တန်ရင်စမ်းတောင်တခွဲတဲ့ဒုစုမကိုတန်းစော်ခကို LD မနာခိုင်းရမိုဘိုင်းမှ B3 2038ကြာဆုံးချိန်ညနေ 9:30 ခန့်ပေါက်ကြနေရငါပြတ်သားတို့ရေပေါ်ရပြီးတင်းတင်းအမတ်1008တန်ရင်တွင်မိမိတိုင်းပြည်နှင့်လူမျိုးအတွက်လွတ်လပ်ရေးတရားမျှတတော်ဖက်ဒရယ်နိုင်ငံတော်တည်ဆောက်ရေးအတွက်အတဏိခန္ဓာကိုရင်း၍တာဝန်ထမ်းဆောင်ခဲ့သည်ဒေါ်လာရင်းတွင်တည်ဤပါဝင်မှုများရက်စွမ်းသတိမှုများဤအမတ်1008တန်ရင်အတွက်တမကတိုင်းပြည်နှင့်လူမျိုးများအတွက်အာဇာနည်ဖြစ်သမိုင်းတွင်ထင်ကြံစေသည်တင်းတင်းချမ်းပတ်စစ်ကောင်စီအာဏာသိမ်းချိန်မှအလုံးခက်ခဲကြာနာသည့်ဒီချိန်တွင်လည်းမန္တရားဤဘက်တော်သားဖြင့်ရဲဝံ့စွာရည်တည်ပိုက်ပွဲဝင်ခဲ့သည်အကြမ်းဖက်စစ်ကောင်စီနှင့်ရဲစခင်တို့ပိုက်ပွဲဝင်ရဲ့တပ်ပင်းလူခရရည်ပေါ်များစွာဝမ်းလဲယူထုတ်မရဖြစ်ရသလိုဂုံယူအပ်ပါသည်ဆက်လက်၍မပြတ်တည်သောအာဏာရှင်စနစ်ကြာရှုံးပြီးဖက်ဒရယ်ဒီမိုကရေစီရရှိရေးအတွက်မင်းတို့တိုက်ရင်မှရဲဘော်များဆက်လက်တိုက်ပွဲဝင်ဝင်ဝါသူဖြစ်ကြောင်းဤတစ္ဆာပြပါသည်ခုချိန်မှစ၍တင်းတင်းအမတ်1008တန်ရင်းနဲ့လုံးဝလုံးဝသက်ဆိုင်တော်ပြီဖြစ်၍လွတ်လပ်အေးချမ်းမှုရှိရာတွင်ငြိမ်းချမ်းစွာအားယူပါတယ်။တပ်ဖွဲ့တို့ကိုတန်းတော်ကတော်လို့နိုင်ပါ့မယ်။ဘာသာပြန်ရှိတုံရတော်တဲ့တင်းတင်းအမတ်1008တန်ရင်းနဲ့မဆိုင်တော်ပြီဖြစ်၍လူရှိရာတို့စိတ်အေးချမ်းစွာသွားရောက်နိုင်ပြီဖြစ်သောမိန့်ပြန်ထားရပါသည်။နိုင်ပြည်နှင့်ပြည်သူတို့ကငြိမ်းချမ်းစွာတောက်ဆုံးသွားသောတပ်ဖွဲ့တို့ကို Not just cool, you love my take down, make so shit that way.